လာမယ့်အောက်တိုဘာ၁ရက်နေ့မှာမြန်မာယူနီကုတ်စံစနစ်ကိုတရားမကျန်အားလုံးပြောင်းလဲကြဖို့ပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတန့်စင်မောင်ကတိုက်တွန်းလိုက်ပါတယ်မနေ့ကပြုလုပ်ခဲ့တဲ့မြန်မာယူနီကုတ်စံစနစ်ကူးပြောင်းခြင်းဒုံငန်းစဉ်အတွက်ရုပ်ရှင်ဒေတာသဘင်အစည်းအရုံးတွေနဲ့တွေ့ဆုံပွဲမှာအခုလိုပြောကြားခဲ့တာပါအခုလိုပြောင်းလဲဖို့တိုက်တွန်းရတာဟာနိုင်ငံခွင့်ကြိုးတိုးတက်ဖို့အတွက်ဖြစ်ပြီးနိုင်ငံတကာနဲ့ဆက်ဆံပြောဆိုရမှာလဲစံစနစ်တူညီအောင်ဖြစ်တယ်လို့ဆိုပါတယ်ယူနီကုတ်မလုပ်ရင်မရဘူးလားဆိုမရရင်မတိုးတက်ဘူးဒီတိုင်းပြည်တိုးတက်ဖို့ရာအားလုံးပြောနေကြတာပဲ e-governments နဲ့တိုးတက်မှဖြစ်မယ်ဒါ e-government တိုးတက်ခြင်းဒါခုနပြောတဲ့အစိုးရရဲ့ဟလာဒီဆောင်ရွက်နေတဲ့လုပ်ငန်းတွေကိုပြည်သူလူထုသိအောင်ခုနပြောတဲ့တကယ် business ဟလာ company စေ business လုပ်ငန်းတွေစီဝေးလုပ်ငန်းလူတွေကိုသိအောင်အချင်းချင်းဆက်သွယ်ရတယ်ပြည်သူလူထုအချင်းချင်းဆက်သွယ်ရတယ်အစိုးရနဲ့ပြည်သူဆက်သွယ်ရတယ်အစိုးရနဲ့စီဝေး company စီဝေးလုပ်ငန်းတွေဆက်သွယ်ရတယ်အဲ့ဒီဆက်သွယ်တဲ့အခါမှာပြောတဲ့စကားရေးတဲ့အစာတူဖို့လိုတာပေါ့စနစ်တူဖို့လိုတာအဲ့မှာအစိုးရကအမင်းကြောင့်ညာသာထုတ်တယ်အစိုးရညွန်ကြားအဲ့ဒီလုံလုံလုံလေးတွေကိုပြည်သူတို့ပြောတဲ့အခါမှာသူကယူနီကုတ်ကိုသုံးထားတယ်ဒီမှာဖတ်တဲ့သူကစော်ကျင်နဲ့ဖတ်နေဘယ်လိုလုပ်ပြီးတော့ပြည်သူနဲ့အစိုးရအကြဆက်သွယ်မှုကောင်းပါလေယူနီကုတ်စနစ်ကိုတကမ္ဘာလုံးကပြောင်းလဲပြီးဖြစ်ပြီးမြန်မာနိုင်ငံတိုင်းနိုင်ငံတွေကသာပြောင်းလဲဖို့ကြံရှိနေရလို့ဦးတန့်စင်မောင်ကပြောပါဗျာ။ Unicode စနစ်ကိုပြောင်းလဲအသုံးပြုနိုင်ဖို့လှုပ်ဆောင်လာတာဟာ20ခန့်ရှိပြီဖြစ်ပြီးမကြာခင်ကာလကမှနိုင်ငံတော်စံချိန်စံညုံးကော်မတီကစံစနစ်အဖြစ်သတ်မှတ်ပေးခဲ့တာဖြစ်တယ်လို့မြန်မာနိုင်ငံကွန်ပျူတာအသင်းချုပ်ဥက္ကဋ္ဌဦးမင်းစေရလှိုင်ကပြောပါဗျာ။လက်ရှိမှာမြန်မာ Unicode စံစနစ်ကူးပြောင်းနိုင်ရေးနဲ့ပတ်သက်ပြီးလှုပ်ဆောင်နေမှုတွေကိုဦးမင်းစေရလှိုင်ကအခုလိုပြောပြပါဗျာ။ကျွန်တော်တို့ကဒီအော်တိုဘတ်တရက်နေ့ကိုတည်ပြီးတော့လှုပ်ရှားမှုမျိုးစုံကျွန်တော်တို့လုပ်ရပါတယ်။အဲ့လိုလုပ်ရတဲ့အချိန်မှာအခုကျွန်တော်တို့ဒီအစည်းအရုံး၃ခုပေါ့နော်ကျွန်တော်တို့ဂီတအစည်းအရုံးလဲဆိုရင်ကျွန်တော်တို့ဟိုတခြင်းပေါ့ Unicode တခြင်း Awareness တခြင်းလေးကျွန်တော်တို့စတင်ပါတယ်။အဲ့တော့ဟိုအစည်းအရုံးရဲ့အကူအညီနဲ့ပါကျွန်တော်တို့တခြင်းမဆက်တော့ပါဘူး။အဲ့တော့ဟိုအဲ့ဒါလေးကတော့မပြီးသေးဘူးပေါ့နော်။အဲ့ဒါလေးလုပ်နေပြီးတော့ကျွန်တော်အဲ့ဒါကိုကျွန်တော်တို့ဒီမြမအတန်အောင်ပြန်ကြရဲဝန်ကြီးဌာနရဲ့အကူအညီနဲ့ရောမီဒီယာတွေအကုန်လုံးကနေအဲ့ဒီချင်းလေးကျွန်တော်တို့လွှင့်ပါမယ်။အဲ့လိုတပြိုင်တည်းမှာပဲဟိုရုပ်ရှင်အစည်းအရုံးနဲ့လည်းကျွန်တော်တို့ညီနိုင်ဆောင်ရနေရလေးရှိပါတယ်။ပြီးတော့သဘင်အစည်းအရုံးကလည်းကျွန်တော်တို့အကူအညီမှာပါ။အဲ့တော့သဘင်ကတဲ့အချိန်တွေမှာကျွန်တော်တို့နဲ့ပူးပေါင်းပြီးတော့လုပ်ပေးနိုင်တာလေးတွေကျွန်တော်တို့ကလည်းလုပ်ပေးမယ်ဆိုပြီးတော့အားလုံးကတိကဝတ်တဲ့ကျွန်တော်တို့ပြုထားပါတယ်မြန်မာယူနီကုတ်စံစနစ်ကိုအစိုးရဌာနတွေကယခုနှစ်ဧပြီ1ရက်နေ့မှာစတင်အသုံးပြုခဲ့ပြီးပြည်သူတွေကိုတော့အောက်တိုဘာ1ရက်နေ့မှာစတင်ပြောင်းလဲဖို့သတ်မှတ်ခဲ့တာလို့သိရပါတယ်မြန်မာယူနီကုတ်စံစနစ်မှာတိုင်းရင်းသားဘာသာစကားတွေကိုပါအသုံးပြုရေးသားနိုင်အောင်ထည့်သွင်းထားတယ်လို့သိရပါတယ်ဒီယူနီကုတ်ကိုပြောင်းသုံးခြင်းတည်အခြေခံအရန်ကြတဲ့အရေးတစ်ခုဖြစ်ပါတယ်